ရွေးကောက်ပွဲစောင့်ကြည့်ကွန်ရက်ကနိုင်ငံတကာကိုဘာပြောတယ်လဲနိုင်ငံတကာကိုရွေးကောက်ပွဲစောင့်ကြည့်ကွန်ရက်ကပြောဆိုလာပါပြီမြမပြီမှာဖြစ်နေတဲ့ပြဿနာဟာစစ်တဲနဲ့ပြည်သူဖြစ်နေတဲ့ပြဿနာသာဖြစ်ပါတယ်စစ်တပုံအုတ်စုအာနာလူတာကမင်းမတမာမှုကြောင့်မဟုတ်ပဲစစ်တပုံအုတ်စုဟာသူတို့ရည်ဆွဲထားတဲ့အခြေခံဥပဒေရ နိုင်ငံတော်အာဏာကိုယူထားကြပေမဲ့လေ2005 2020ရွေးကောက်ပွဲရလဒ်တွေအရသူတို့ရဲ့အနာဂတ်အတွက်ထိတ်လန့်လာပြီးအာဏာအပြစ်ပြန်လူကျင်လို့တာလူယူခဲ့ခြင်းဖြစ်ကြောင်းပြောကြားလိုက်ပြီးလူပေါင်းဒါဇင်နဲ့ချီပြီးတက်ထားခဲ့6000ကြောဖန်ဆီးထားခဲ့ပေမဲ့လေ မြန်မာပြည်သူလူထုဟာအကြောက်တရားမရှိဘဲစစ်တပ်အုပ်စုကိုစန့်ကျင်တော်လှန်တိုက်ခိုက်မှုတွေဟာမြင့်တက်လာနေစေဖြစ်တယ်လို့နိုင်ငံတကအနေနဲ့အမြင့်ဆုံးဝင်ရောက်ဖြည့်ရှင်ပေးပြီးရွေးကောက်ပွဲရလတဲ့အတိုင်းဒီမိုကရေစီလမ်းကြောင်းပေါ်ပြန်တင်ပြီးပြိုနေပြီးတောင်းဝရှင်နေပြီးလို့မြန်မာပြည်ရွေးကောက်ပွဲစောင့်ကြည့်ရေး အားချကွန်ရဲ့တာဝန်ရှိသူကနိုင်ငံတကာကိုတောင်းစုလိုက်တာပဲဖြစ်ပါတယ်